အားလုံးပဲမင်္ဂလာပါ။ Sarah Grammar Training Day 16ကိုစပါမယ်။ဒီ Grammar Training Day 16မှာလေ့လာရမယ့်အကြောင်းအရာကလည်းပြီးခဲ့တဲ့သင်ခန်းစာတွေမှာလေ့လာခဲ့တဲ့ tense အကြောင်းအရာတွေဖြစ်ပါတယ်။ဆရာတို့ရဲ့မပြီးဆုံးသေးသော tense ခရီးကိုဆက်ပြီးသွားပါမယ်။အဲ့တော့ဒီ tense မှာဒီနေ့လေ့လာမယ့်အကြောင်းအရာကျတော့ past အကြောင်းအရာတွေပါ။ရှေ့မှာတော့ကဆရာတို့လေ့လာခဲ့တာတွေက present နေပြီးသွားပြီပေါ့နော်။နောက်တစ်ခါ simple past ကိုပြီးသွားပြီ။အဲ့ဒီမှာဆရာတို့ difference တွေရှာပြီးလေ့လာခဲ့တယ်။ဒီနေ့လေ့လာမယ့်အကြောင်းအရာကတော့past ကအကြောင်းအရာတွေဆက်ပြီးလေ့လာမယ်။အဲ့တော့ simple past ပြီးပြီဆိုတဲ့အတွက်ဒီနေ့စပြီးလေ့လာမှာ past continuous လေ့လာမယ်။နောက်တစ်ခါ past perfect လေ့လာမယ်။နောက်ဆုံး past perfect continuous လေ့လာမယ်။အဲ့တော့အားလုံးပေါင်းကျတော့ဒီနေ့လေ့လာမှာ tense 3ခုလေ့လာမယ်။အကုန်လုံးက past ဖြစ်တဲ့အတွက်ကျတော့အတိတ်မှာပဲပြီးသွားပြီ။အတိတ်မှာပဲလုပ်ခဲ့တဲ့ကိစ္စတွေပဲဖြစ်လိမ့်မယ်။အဲ့ဒါကြောင့်ကျတော့ဒီနေ့လေ့လာမယ့် past tense ကြီးတကယ်ကိုလွယ်တဲ့ tense တွေဖြစ်ပါတယ်။အခြား tense တွေကမနည်းနည်းလေးရှုပ်ထွေးတာရှိနေမယ်ဒီ past tense တွေကတကယ်တော့လွယ်ပါတယ်နော် okay အတော်များများကသိပြီးတော့မသုံးကြတဲ့အခါမှာဒါကိုသိပြီးမရင်းနှီးဘူးဖြစ်နေကြတာတကယ်ဒီ past tense တွေကတော်တော်လေးကိုလွယ်ကူတဲ့ကိစ္စတွေပါအဲ့တော့အရင်ဆုံးစပြီးဆရာတို့ဒီမှာ6ကြောင်းလေးဆရာပြပေးတာမယ် past continuous tense ကဖုန်းပုံစံဒီ she was watching tv ဆိုတော့ was watching နော် past continuous ကပုံစံဒါငါတို့ရလည်းသိပြီးဖြစ်မှာပါဒီက verb to be ရဲ့နောက်က verb ing ရတွဲပြရမယ်သူ verb to be ရ past tense ဖြစ်ရမယ်အတွက် was were သုံးရမယ်နော် singular plural ဒီလိုမျိုးရှိနေမယ်အဲ့ဒီတော့ဆရာတို့ပုံစံအားဖြင့်ဆိုရင်ဒီမှာ she was watching tv at 9 o'clock last night မနေ့ညတုန်းက9နာရီမှာ तू က tv ကြည့်နေခဲ့တာအဲ့တော့ तू ကဒီ time လေးတစ်ခုပါတယ်အဲ့ time လေးအဲ့9နာရီမှာ तू tv ကြည့်နေတဲ့အကြောင်းအရာကိုဆရာတို့ပြောတယ်အဲ့လိုမျိုးပြောတဲ့အခါမှာဆရာတို့ past continuous tense အဲ့တော့အခုလက်ရှိကြည့်နေတာလည်းမဟုတ်ဘူးနော်တော့အဲ့ကိစ္စဟိုးတော့လည်းပြီးသွားပြီအဲ့လိုပြီးသွားတဲ့အချိန်မှာ तू ကအဲ့ဒီအချိန်လေးမှာ तू ဘာတွေလုပ်နေခဲ့တယ်ဆိုတဲ့အကြောင်းအရာကိုပြောခြင်းဒီမှာ past continuous ကိုသုံးရတယ်ဘာသာပြန်တဲ့အခါမှာကျတော့နေခဲ့သည်လို့ဘာသာပြန်တယ်အဲ့တော့ဟိုမှာတော့ present continuous ကျတော့ဆရာတို့ကနေသည်လို့ဘာသာပြန်တယ်ဆိုရင်ဒီမှာနေခဲ့သည်လို့ဘာသာပြန်တယ်ဒါပါပဲနော်အဲ့တော့ဒါသူ့ကို not ထည့်တယ်ဒီစာကြောင်းလေးတွေကတော့ဒီမှာမေးခွန်းမလုပ်တယ်နောက်တစ်ခါ wh မေးခွန်းလုပ်တယ်ဒါလေးတွေကကျတော့ဒါသိမယ်ထင်ပါတယ်နော်အဲစာကြောင်း6ကြောင်းပုံမှန်အားဖြင့်စာကြောင်း6ကြောင်းရှိတယ်အဲ့တော့ဆရာတို့ဆက်လေ့လာမယ့်အကြောင်းအရာကျတော့သူ့ရဲ့အသုံးနှုန်းလေးတွေကိုဆရာတို့လေ့လာမယ်ဘယ်လိုသုံးလဲဘယ်နေရာမှာသုံးလဲဆိုတဲ့ပုံစံလေးလေ့လာကြည့်မယ်အဲ့တော့ဒီမှာကြည့်မယ်အရင်ဆုံး number 1ဆိုရင် to talk about action နော် to talk about action တွေပေါ့ which was in progress at a specific time in the past ဆိုလိုတာကဒီအတိတ်မှာ specific time ဆိုတော့တိကျတဲ့အချိန်တခုရှိတယ်အဲ့ဒီအချိန်မှာ in progress ဆိုတော့ဆက်လုပ်နေတဲ့ action တွေကိုပြောချင်တဲ့အခါမှာတဲ့ဒီ past continuous ကိုသုံးပါလေဆိုလိုတာ time တခုပါမယ်အပေါ်စာကြောင်းလိုပဲ time တခုရှိမယ်အဲ့ဒီ time တိကျတဲ့ time ရှိမယ်ဒီချိန်ဒီချိန်ပေါ့အဲ့ဒီအချိန်လေးမှာလုပ်နေတဲ့အကြောင်းအရာကိုဆိုရင်ကျတော့ past continuous ကိုသုံးတယ်ဟိုမှာလို့ present continuous သဘောတရားပါပဲသူဒီနေရာလေးဒါလေးလုပ်နေတယ်ဆိုတဲ့အိပယ်ဟောတခုခု noun ဆိုတဲ့ဟာလေးနဲ့အဲ့ဒီဟာလေးနဲ့သဘောတရားပဲဒီမှာလဲ time လေးတခုရှိတယ်အဲ့ဒီ time လေးမှာ तू လုပ်နေတယ်ဆိုတဲ့အကြောင်းအရာပြောချင် past continuous ကိုသုံးလို့ရတယ်အဲ့တော့ဥပမာဆိုရင်ဒီမှာ I was sleeping this time last Friday အဲ့တော့ပြီးခဲ့တဲ့တောက်ကြနေတုန်းကဒီချိန်ပေါ့ငါအိပ်နေခဲ့တာဒီလိုပြောရလေမြန်မာမှာလည်းပြောလို့ရတယ်အာမနေ့ကဒီချိန်ပေါ်အကြောင်းတွေတက်နေကြတာဒါမျိုးသုံးတယ်လေမနေ့ကဒီချိန်ပေါ်ငါတို့တကြံမှာရေးရကစားကြတာအဲ့လိုမျိုးသုံးတဲ့အခါမှာဆရာတို့ကဒီနေရာကို continuous အနေနဲ့သုံးခြင်း past continuous ကိုသုံးလို့ရတယ်ဒါလေးရနော်ရိုးရှင်းလေးရမခက်ဘူးသူကသူ့မှာ specific time အနေနဲ့သုံးနေတာရှိတယ်ဒီလိုမျိုး this time last Friday ဆိုတဲ့ဟာမျိုးတခုပေါ့နော် this time တို့အဲ့လိုအချိန်လေး at 9 o'clock ဒါမျိုးနောက်က yesterday တို့ last time တို့အဲ့လိုမျိုးအချိန်လေးဆရာတို့နည်းနည်းလေး specific ဖြစ်တဲ့ပုံစံလေးတွေပါလိမ့်မယ်အဲ့ဒါလေးတွေကိုသတိထားပြီးတော့ကျတော့ဒီမှာရေးလိုက်တယ်ဆိုရင်ဒီ past continuous ကတကယ်ကိုအလွယ်လေးပါနော်နောက်တစ်ခါကျတော့ number 2သူ့ရဲ့အသုံးအနှုန်းဘယ်လိုသုံးလဲဆိုရင်ね to talk about the action continuously started in the past before the action in the simple past ဆိုတော့ simple past ဆိုတာကကျတော့အတိတ်ကာလတခုပေါ့နော်အဲ့အတိတ်ကာလ action မတိုင်ခင်မှာတဲ့သူ့ရဲ့အတိတ်မှာပဲနော် तू ကစပြီးတော့လုပ်နေတဲ့ဟာဆိုတော့ तू ကကျတော့ तू ကအချိန်ကာလနှစ်ခုကိုနှိုင်းယှဉ်ရတော့အပေါ်မှာတော့ဆရာတို့ကအချိန်ကာလတစ်ခုလေးပဲဒီကာလလေးမှာဆိုရဲတိကျတဲ့အချိန်ကာလလေးထည့်ပေးလိုက်တယ် at so this time လို့ပုံစံမျိုးဒါ signal watch ကြီးပေါ့နော်အဲ့ဒီပုံစံလေးနဲ့ तू ကတကြောင်းနေပဲသုံးတာဒီမှာကျတော့ဆရာတို့ clock လေးပါဆွဲယူပြီးသုံးမယ်ဆိုရဲအဓိပ္ပာယ်ကိုပြောတာနော်အဲ့တော့ तू က past အချိန်မှာတစ်ခုကလုံနေတယ်အဲ့ဒီမတိုင်ကလေးမှာဟိုကောင်ကစပြီးလုံနေတဲ့အကြောင်းအရာကိုပြောခြင်းဆရာတို့ဒီ past continuous ကိုသုံးလို့ရတယ်ဥပမာစာကြောင်းကြည့်ရင်ရှင်းသွားလိမ့်မယ် when you call me last night မနေ့ကမင်းငါကိုခေါ်တဲ့အချိန်တုန်းက I was taking a bath ငါရေချိုးနေတာမင်းငါကိုခေါ်တဲ့အချိန်တုန်းကငါရေချိုးနေတာအဲ့တော့မင်းငါကိုခေါ်တဲ့အချိန်ဆိုတဲ့အချိန်တခုပါရမယ်နော်နောက်တစ်ခါ तू ရေချိုးနေရဆိုတဲ့လောဆယ်ဒီလက်ရှိလုံနေတဲ့အကြောင်းအရာပြောရမယ်အဲ့ဒီလုံနေတဲ့အကြောင်းအရာ तू ကဒီမခေါ်ခင်နဲ့ तू ရေချိုးနေတာပေါ့အဲ့လိုမျိုးရေချိုးနေတာဒီမှာကျတော့ငါမင်းခေါ်တဲ့အချိန်ကျတော့ငါရေချိုးနေတယ်ဒီလိုသုံးတာပေါ့အဲ့တော့မနေ့ကလို့ဆိုတဲ့အကြောင်းအရာပြောတဲ့အတွက်ကျတော့ तू past continuous tense နေရသုံးပေးရတယ်
အဲ့တော့ဆိုလိုတာကဒီမှာဆိုရင်ဒီအကြောင်းလေးပါရမယ်လို့ဆိုတဲ့သဘောအချိန်ကာလတစ်ခုပါရမယ်ဆိုတဲ့သဘောပြောရတယ်။အဲ့တော့ဒီ past continuous ကိုရေးမယ်ဆိုရင်တိကျတဲ့အချိန်တစ်ခုရှိရမယ်နောက်တစ်ကဝင်းစတဲ့စာကြောင်းမျိုးပေါ့နော်အဲ့လိုမျိုးအချိန်တစ်ခုပါပေးရမယ်ဒါမှကျတော့ဒီစာကြောင်း past continuous ကိုသုံးလို့ရတယ်။နောက်တစ်ခုကသူက action that happened one after the other in the past အတိတ်မှာတစ်ခုပြီးတစ်ခုဖြစ်တာကျတော့ဒီကောင်းမသုံး ဒီကောင်ပြီးနောက်တစ်ခုဖြစ်တယ်ဒီလို single single ဖြစ်တဲ့ဟာမျိုးကြတော့ past continuous ကိုသူကသိမ့်မသုံးဘယ်လိုသုံးလဲဆိုရင် past simple past နှစ်ခါဆင့်ပြီးသုံးပေးတယ် I had my lunch and then ငါနေ့လယ်တာစပြီးတော့ and then took a walk လမ်းလျှောက်တယ် for about 10 minutes 10 minutes လောက်ကြာအောင်လမ်းလျှောက်တယ်ဆိုတော့သူက အတိတ်မှာလုတ်ခဲ့တဲ့အချိန်နှစ်ခုကတစ်ခုပြီးမှနောက်တစ်ခုသွားတယ်။ထမင်းရင်စားတယ်ပြီးတော့မှလမ်းလျှောက်တယ်ဒီလိုမျိုး။အဲ့လိုမျိုးသုံးတဲ့အခါမျိုးကြရင်တော့သူကတစ်ခုပြီးတစ်ခုမှဆိုတဲ့အတိတ်ပဲပြောချင်တော့ဒီ past continuous ကိုမသုံးဘူး။ဟိုကောင်ကသူကတပြိုင်တည်းဖြစ်တဲ့အချိန်မှာတစ်ခုကရောက်လာတဲ့အချိန်မှာနောက်တစ်ခုကသူကဖြစ်နေတယ်ဆိုတဲ့သဘောကိုသုံးကျင်တဲ့အခါမှာ past continuous ကိုသုံးလို့ရတယ်။ဒီကောင်ရဲ့သဘောနဲ့အခြား past simple past နဲ့တွဲပြီးတော့မလွဲစေနဲ့ပေါ့။ Okay number 3 အသုံးကဘာလဲဆိုရင်သူက When we talk about two situations happening at the same time in the past. So, tu a di tchain nae ma in the past, atay ma tchain nae ma du du byain phit ni de ha myo bo no. Guna ha ga sia ro guna pyo de ha ga takhu bi naw takhu. Da mwe di atay ka la takhu pyo de a chang ya phit lai de chain ma tai ngin ne ho takhu a lou ni de so atay be no. A ra myo tong chin ne kha ma sia ro a paw ga poun tan myo past continuous ko tong lo ya de. A di pyo ni de ha ja ba le so yin tchain nae ma tu a အတူတူ situation နှစ်ခုကဖြစ်နေတာအဲ့လို situation နှစ်ခုဖြစ်နေတယ်ဆိုရင်တော့တဲ့သူကဘာပြောလဲဆိုရင် we can use simple past and past continuous in both situation နှစ်ခုစလုံးမှာ simple past နှစ်ခုစလုံးသုံးသုံး past continuous နှစ်ခုစလုံးသုံးသုံး အတူတူပဲတဲ့သဘောကနော်အဲ့တော့အပေါ်မှာတော့ကပြန်ပြီးတော့တို့ချုပ်ပြီးပြောမယ်ဆိုရင်အပေါ်မှာတစ်ခုပြီးတော့နောက်တစ်ခုဆက်ဖြစ်တယ်ဆိုရင်ဆရာတို့ past နှစ်ခါထပ်သုံးတယ်နော်နံပါတ်2မှာဒီမှာကျတော့ဆရာတို့ကနှစ်ခုစလုံးကတစ်ချိန်ထဲမှာဖြစ်နေတယ်ဆိုရင်တော့ကျတော့သူ့ကို simple past နှစ်ခုစလုံးသုံးလို့ရတယ် past continuous နှစ်ခုစလုံးသုံးလို့ရတယ်ဒါသဘောတရားပဲဒါကိုခေါ်တဲ့အခါကျတော့ parallel past action လို့သုံးကြတယ်ဒီမှာဆိုရင် ဥပမာလေးကြည့်ကြည့် when I open the drawer when I open the drawer ဒါကို drawer လို့မဖတ်ဘူးနော် drawer ဒါ and ဆွဲကိုပြောတာနော် drawer ဆိုရင်ဒါပုံဆွဲတဲ့သူဖြစ်သွားလိမ့်မယ် when I open the drawer and ဆွဲကိုဖွင့်လိုက်တဲ့အခါမှာတဲ့ the lizard came out ဆိုတော့ and ဆွဲဖွင့်လာတဲ့ဒီကောင်ကထွက်တာနဲ့တန်းပြီးတော့သူကတစ်ချိန်ထဲမှာဖြစ်တဲ့သဘောပေါ့နော်အဲ့လိုမျိုးဆိုရင်သူက parallel past action လို့သုံးတယ် past နှစ်ခုသုံးလို့ရတယ်နောက်တစ်ခါ what are you listening why he was talking သူ စကားပြောနေတဲ့အချိန်မှာမင်းနားထောင်နေတာလားဆိုတော့အတိတ်မှာပြောတာပေါ့နော်စကားပြောနေခဲ့တဲ့အချိန်မှာနားထောင်နေခဲ့တာလားဆိုတော့ तू ကဒီကာလနှစ်ခုကဟိုကစကားပြောနေတယ်ဒီကနားထောင်နေတစ်ချိန်ထဲမှာဖြစ်နေတယ်အဲ့လိုမျိုးဆိုရင်တော့သူကတပြိုင်တည်း parallel past action ကိုသုံးလို့ရတယ်ဒီပုံစံနော်အဲ့တော့ကျတော့ဒီမှာ1 2 3ပုံစံရှိသွားပြီနော်နောက်တစ်ခုလေးကျတော့ဆက်ပြီးကြည့်မယ်ဒီမှာဆိုရင် annoying habitual action in the past ဒါဟိုမှာတော့ present continuous မှာလည်းသုံးခဲ့ပြီးသား always တို့ဘာကိုထည့်သုံးတာအာမင်းကအမြဲတမ်းပဲဘာဖြစ်နေတာမျိုးအဲ့လို always ကိုထည့်ပြီးသုံးတာဒါမျိုးပဲ I was always losing my books when I was at school ငါအเจ้าမှာတော့ငါအမြဲတမ်းစာအုပ်ပြောင်းနေခဲ့တာဆိုတော့ तू ဟိုတော့က तू ဖြစ်ခဲ့တဲ့ဟာပေါ့နော် ငါအသက် 20 လောက်တုန်းကအမြဲတမ်းပဲတခုဖြစ်ခဲ့တာအဲ့လိုမျိုးသုံးကျင်တဲ့အခါကျရင်ဆရာတို့ကဒီမှာ past continuous ကိုသုံးလို့ရတယ်ဒါကအရှိတုန်းက present continuous နဲ့သဘောတရား အတူတူပဲ always ထည့်တယ်ဒါကအတိတ်မှာသုံးတဲ့အသေးပဲပေါ့နော် usually တို့ဘာလို့ထည့်လို့ရတယ်ဒါသဘောတရား အတူတူပဲနော်ဒီ number 4 ကတော့ဒါအရှိက present continuous နဲ့သဘောတရား အတူတူပဲလို့မှတ်ရမယ် Okay အဲ့ဒါဆိုရင်ဆရာတို့ဒီ 4 ကိုပြန်ပြီးအနှစ်ချုပ်မယ်ဆိုရင်နော်ဒီ 4 ကို past continuous က 4 ကိုပြန်နှစ်ချုပ်မယ်ဆိုရင်ပထမတစ်ခုကဒီ color specific time လေးတစ်ခုပါလာမယ်အဲ့အချိန်မှာလုံနေတယ်ဆိုတဲ့သဘောနောက်တစ်ခုက तू က past action တစ်ခု action တစ်ခုကမတိုင်ခင်မှာ तू ကလုံနေတဲ့အတွက် तू ဥမာပေါ့ phone call လိုက်တဲ့အချိန်မှာဒီကောင်တစ်ခုလုံနေတယ်ဆိုတာမျိုးအဲ့လိုမျိုးပုံစံနဲ့သုံးတယ် तू နဲ့နည်းနည်းစင်တူနာတစ်ခုပြီးနောက်တစ်ခုလုံတာမျိုးကြတော့ဒီကောင်ကမသုံးဘူး simple past ကိုပဲနှစ်ခါထပ်ပြီးသုံးတယ်နောက်တစ်ခါဒီကောင်ကသူကတစ်ချိန်နဲ့တစ်ပြိုင်တည်းမှာ situation နှစ်ခုဖြစ်တယ်ဆိုရင်တော့ သူတို့နှစ်ခုကိုပြိုင်ပြီးသုံးလို့ရတယ်ဒါကို parallel past action လို့သုံးတယ် annoying habitual action အနေနဲ့ဆိုရင်တော့ always တို့ဘာလို့ထည့်ပြီးတော့သုံးတယ် past continuous ကိုသုံးလို့ရတယ် okay ဒါက past continuous ရဲ့အသုံးအဲ့တော့ဆရာတို့ဒီမှာ set လေးလာမှာ similarity ပေါ့ ဒီ similarity ကတော့ဆရာတို့လေးလာမှာကဆရာတို့ဘာနဲ့ similarity ဖြစ်လဲဆိုရင် past tense နဲ့ past continuous နဲ့နော်ဒါ simple past ပေါ့အဲ့တော့ဒီမှာ temporary situation ဆိုရင်တော့သူတို့နှစ်ခုကအတူတူပဲလို့သုံးလို့ရတယ်ဥပမာဆိုရင်ဒါကဆရာတို့အရှိမှာ present နဲ့ present continuous နဲ့သုံးတဲ့သဘောမျိုးပဲဒီမှာလည်း past နဲ့ past continuous နဲ့သုံးတဲ့သဘောပဲအဲ့တော့ဒီမှာဆိုရင် temporary situation ပေါ့ temporary situation ဆိုတာ feel or hope to have တော့နော်ဒီလိုမျိုးခဏတာခံစားရတဲ့ဟာမျိုးနာကျင်တဲ့သဘောမျိုးအဲ့လိုမျိုးသဘောမျိုး temporary situation ခဏတာသဘောမျိုးပဲသုံးကျင်တဲ့ तू က simple past နဲ့ past continuous ကိုသဘောထားအတူတူသုံးလို့ရတယ်ပေါ့နော်ဒီလိုမျိုး feel or hope တော့အဲ့လိုမျိုးနေထားပေါ့နော်ဒီကောင်တွေက तू က
ဟိုလိုခံစားရတယ်ဆိုတဲ့အသေးပဲမျိုးသူတို့မတက်ရောက်ဘဲနဲ့ဒါ temporary situation အနေနဲ့ဆိုသူတို့သုံးလို့ရတယ်ဆိုတဲ့သဘောပြတယ် I felt confident when I spoke English no English ကပြောတဲ့အခါမှာငါကူမှာယုံကြည်မှုတွေရှိတယ်အဲ့တော့ I was feeling လို့လည်းသုံးလို့ရတယ်ဒါဒီသဘောကတည်ပြီးသားပဲเนาะ I hope to get a job yesterday မနေ့တော့ငါအလုပ်ရဖို့မျှော်လင့်ခဲ့တယ် I was hoping တော့ဒီလိုမျိုးသုံးလို့ရတယ်เนาะဒီဟာကတော့ temporary situation အနေနဲ့သုံးတယ်ပေါ့เนาะဒီအသုံးလေးတွေပေါ့ feel တော့ hope တော့ have တော့ဆိုရင်အဲ့လိုသုံးလို့ရတယ်လို့ပြောပြတာဒါက simple past နဲ့ past continuous ကိုအသုံးနဲ့သုံးအဲ့တော့ similarity ပြီးတဲ့အခါကျဆရာတို့ difference ကိုထပ်ပြီးတော့ကြည့်မယ် difference ကလည်းခုန past tense နဲ့ past continuous ပေါ့နော် simple past နဲ့ past continuous က different ကိုကြည့်မယ်ဆိုရင်ဆရာတို့သူကဘာပဲရှိတယ် state verb ပဲပေါ့နော်သူတို့နှစ်ခုရဲ့ကွဲပြားမှုကတော့ state verb ကတော့ကွဲပြားတယ်ဘာလို့ဆိုရင်သူက state verb ဖြစ်တဲ့ own တို့နောက်တစ်ခါ understand တို့အဲ့လိုမျိုးဟာမျိုးဆိုရင်တော့သူ့ကို ing ထည့်လို့မရဘူးပေါ့နော်အဲ့တော့ဒီမှာဥပမာဆိုရင် she owned this house ပေါ့ဒီအိမ်ကိုသူပိုင်ခဲ့တယ်ဒါကို तू ကဒီအိမ်ကို तू ပိုင်နေခဲ့တယ်အဲ့လိုသူကသုံးလို့မရဘူးဘာကြောင့်လဲဆိုရင် तू ကဒီ state verb တွေဖြစ်တဲ့အတွက်အဲ့လိုမျိုးသုံးလို့မရဘူး state verb အကြောင်းတော့ဆရာရှေ့မှာလေ့လာခဲ့ပြီးဖြစ်တဲ့အတွက်သူ့ကိုပြန်ပြီးတော့ကြည့်ပါ present continuous မှာဆရာတေချာပြောပြခဲ့တယ်အဲ့ဟာလေးကိုတေချာပြန်ကြည့်လိုက်ပါဒါဆိုသဘောတရားသိလိမ့်မယ်ဒီ past continuous အဲ့ဒါတော့သုံးလို့မရဘူးအဲ့တော့အခုလေ့လာခဲ့တဲ့အကြောင်းအရာကဆရာတို့ past continuous tense past continuous tense က past tense နဲ့နည်းနည်းလေးပဲကွဲပြားမှုရှိတယ်ဒါပဲ state verb ပဲပေါ့နော်တော်တော်များများကတော့ तू ကတခုခုလုံနေခဲ့တယ်အတိတ်မှာပဲပြီးသွားပြီကျန်တဲ့တခုအချိန်လေးပေါ့နော်ဒီအချိန်လေးတခုလိုတယ်အဲ့အတွက် तू ဒီ past continuous ကိုရေးမယ်ဆိုရင်တိကျတဲ့အချိန်လေးတခုရှိရမယ်အဲ့အချိန်လေးဒီတစ်ခါလေးမှာတကယ် specific time အနေနဲ့ at တို့နော်ဒါမှမဟုတ် this time တို့ဒါမျိုးနဲ့ရှိရင်ရှိနိုင်တယ်တစ်ခါလေးကြာရင်လည်း when နဲ့ရှိနိုင်တယ်အဲ when နဲ့ရှိတဲ့အချိန်မှာတော့သူဒီ past continuous သုံးမဲ့ action ကသူကလုပ်နေတယ်ဆိုတဲ့အဓိပ္ပာယ်မျိုးတက်ရောက်ရအောင်နောက်တစ်ခါ parallel action သုံးလို့ရတယ် annoyance အနေနဲ့သုံးလို့ရတယ်ဒါက past continuous နော်ဒါလို့ဆိုရင်ရှင်းမဲ့တင်ပါတယ်အဲ့တော့ဆရာတို့ဆက်သွားမယ့်ဟာက past perfect tense နော် perfect tense ဆိုတော့ရှေ့က present perfect သဘောတရားလိုပဲပြီးပြီဆိုတဲ့အဓိပ္ပာယ်တော့တက်ရောက်ရမယ်ဒါပေမဲ့ဒီ past မှာအာသာချက်ပါရှိတယ်ဆိုရင်သူ့ရဲ့ signal word ပေါ့နော်သူ့ရဲ့ signal word တွေကဘာလဲဆိုရင်ဆရာတို့ time တခုပဲများသောအားဖြင့်တော့ when နဲ့တွေ့လိမ့်မယ်အဲ့တော့ when စာကြောင်းတစ်ခုနဲ့ de tense နဲ့သုံးရမှာပေါ့နော် past perfect ဆိုတဲ့ဒီမှာစာကြောင်းလေးကြည့်လိုက်ရင်ပိုရှင်းလိမ့်မယ် she had left when I arrived ငါရောက်တဲ့ချိန်မှာ तू ကထွက်တောင်သွားပြီဆိုတော့ဒါကရောက်တဲ့အချိန်လေးပြလိုက်ပြီးရင်နောက်က तू ကထွက်သွားပြီဆိုဟိုးတယ် तू ကပြီးသွားပြီလို့ပြောတာအတိတ်တည်း तू ရောက်ခဲ့တဲ့ချိန်မှာဟိုးကထွက်သွားပြီထွက်သွားခဲ့ပြီပေါ့နော်ဒီမှာတော့ past နေနဲ့သုံးတယ်ဆိုတော့ခဲ့ပြီလို့သုံးတယ်တကယ်တော့ပြီးသွားပြီဟိုအတိတ်ကအကြောင်းအရာပြောတာအဲ့ဥပမာမနေ့ကပဲဖြစ်ဖြစ်ပေါ့နော်တနေ့ကပဲဖြစ်ဖြစ်ဟိုလွန်ခဲ့သောတနေ့ကပဲဖြစ်ငါရောက်လိုက်တဲ့အချိန်မှာတော့ तू ကထွက်သွားပြီဒီလိုမျိုးမြန်မာမှာကျတော့ဒီအတိတ်အကြောင်းအရာကိုဆရာတို့စကားပြောတဲ့အခါမှာသိပြီးတော့အများကြီးမပြောကြဘူးဘာဖြစ်လို့လဲလို့ဆိုရင်ဆရာတို့စကားပြောတဲ့အခါကျရင်အေးငါမနေ့ကတော့မဟုတ်သွားဝယ်တယ်ငါမဟုတ်သွားဝယ်ခဲ့တယ်လို့မပြောဘူးတကယ်တခါဒီမှာတော့ထည့်ပြောတယ်ဒါပေမဲ့တော်တော်များများဒီတိုင်းပဲယူရှင်ပြောကြတယ်အဲ့ဒီလိုပဲကျတော့ဒီဟာကိုသုံးရင်လည်း past ကလည်းယူရှင်ပဲဒီတိုင်းပဲ तू ကတော့ပြောလို့ရတယ်သို့တော့သူ့မှာကတော့ तू က tense တွေရှိနေတဲ့အတွက်အတိတ်အနေနဲ့ပဲ तू ကထည့်ပြီးပြောရတယ်အဲ့တော့မနေ့ကမဟုတ်သွားဝယ်ဆိုအဲ့မနေ့ကအတိုင်းပဲကျတော့ past နေနဲ့သုံးရမယ်ဒါကြောင့် past perfect ကလည်းတကယ်ကိုအသုံးဝင်တဲ့ tense တစ်ခုဖြစ်တယ်ဒီကောင်လည်းတခြားပိုင်းပိုင်းနဲ့ရအောင်လုပ်ထားတဲ့ ਨੇ past continuous ကဒီ past perfect ကနောက်လာမယ် past perfect continuous tense ကတကယ်ဆရာပြောခဲ့သလိုသုံးဖို့လွယ်တယ်ဘာကြောင့်လဲဆိုရင်သူတို့မှာနောက်က when လိုမျိုးတစ်ခုစာကြောင်း time specific တစ်ခုခုရှိတယ်เนาะအဲ့ဒါရှိတဲ့အတွက်သူကသုံးရတာအရင်လွယ်တယ်စာကြောင်းနှစ်ကြောင်းသုံးလိုက်တဲ့ပုံစံမျိုးရှိတယ်အဲ့တော့ဆရာတို့ဒီမှာဥပမာစာကြောင်းလေးကြည့်မယ်ဆိုရင်ဒီမှာ she had left when I arrived ဒါ she had not left ဒီလိုမျိုးသုံးလို့ရတာစာကြောင်း6ကြောင်းเนาะဒီစာကြောင်း6ကြောင်းကတော့ဆရာတို့တေချာသိတင်တယ်ဒါကပုံမှန်ဆရာတို့လေ့လာနေကြREC ရဲ့စနစ်ပုံစံပေါ့နော်ဒီစာအုပ်6ကြောင်းနဲ့ဆရာတို့တွားတယ် basic form မှာလည်းအဲ့တိုင်းပဲလေ့လာခဲ့တယ်ဆရာတို့ intermediate မှာဒီပုံစံပဲအဲ့တော့တခုစာအုပ်တစ်ကြောင်းရောက်တာနဲ့ဆရာတို့ဒီပုံစံမျိုးခွဲခြားဆက်ပြပြီးသိရမယ်နော်ဒါကတော့ဆရာတို့ဒီမှာသိပြီးသားဖြစ်တဲ့ကြော်လိုက်မယ်နော်နောက်ဒီမှာဆက်သွားမယ့်ဟာကသူ့ရဲ့အသုံးပေါ့နော်ဘယ်လိုသုံးလဲပေါ့ဘယ်လိုသုံးလဲဆိုရင်ဆရာတို့ဒီမှာကြည့်ကြည့်ပေါ့ to talk about an action completed ဆိုပြီးသွားရမယ်နော် perfect ဖြစ်တဲ့အတွက်သူကပြီးကိုပြီးသွားမယ်အဲ့ဒီ certain point of time in the past အဲ့တော့အတိတ်ကဒီ certain point ဆိုတော့ဒီအချိန်လေးတစ်ချိန်မှာပေါ့အဲ့အချိန်လေးတစ်ချိန်မှာသူပြီးသွားရမယ်ဆိုတော့ဆရာတို့ကဒီစာကြောင်းကိုရေးခြင်းတဲ့ခါကခုနလိုပဲ past continuous သဘောတရားပဲအချိန်တစ်ခုပါရမယ်ဖြစ်တဲ့အတွက်သူကများသောအားဖြင့်ကတော့ when ပါတဲ့စာကြောင်းနေများသောအားဖြင့်ဖြစ်တဲ့လေဒီမှာဆိုတော့ when she got up ပေါ့နောက်ကနေဖတ်ကြည့်မယ်ဆိုရင် तू အိယာထားတဲ့အခါမှာ I had gone to work ငါအလုပ်ကိုထွက်ကိုသွားခဲ့ပြီဆိုတော့သွားပြီဟိုကအခုမှအိယာထားတာဟိုကအလုပ်ထွက်သွားပြီ तू ထားတဲ့အချိန်မှာဟိုကထွက်သွားပြီဒါကြာပြီပေါ့အဲ့လိုမျိုးသုံးတဲ့အခါမှာ तू ကဒီဟာပေါ့ complete ဖြစ်သွားပြီဒါနော်ဒီတရားတော့တခုခုဖြစ်တဲ့အချိန်မှာဟိုက complete ဖြစ်သွားပြီလားအပေါ်ကဆရာတို့ past continuous ကျတော့ဒီတရားတော့တခုခုလုပ်တဲ့အဟော action တခုဖြစ်နေတဲ့အချိန်မှာဟိုကောင်ကသူကလုပ်နေစေအဲ့လိုမျိုးအဲဟိုကောင်ကျတော့မဟုတ်လုပ်ပြီးသွားပြီဆိုတဲ့အဓိပ္ပာယ်ဒါတွေရှင်းတယ်နော်ဘာမှမခက်ဘူး past continuous ဆို past perfect တော့တကယ်ကိုလွယ်ပါတယ် now အသုံးတခုကဘာလဲဆိုရင် after the phrase အပေါ်ကလိုပဲဆရာတို့ present perfect သဘောတရားလိုပဲ phrases the first တို့ second တို့ third တို့နောက်တော့ d3 တို့နော်သူ့ရဲ့
past perfect ကို သုံး ကို သုံး မှာ ဖြစ် မယ် နော် ဥပမာ ဆို ဒီ မှာ စာကြောင်း it was the first time ကို သုံး တဲ့ အတွက် that နော် ဒါက ကျွန်တော်တို့ adjective ပုံစံ နဲ့ လည်း သွား ပြီး ဆင် တယ် that clause ပေါ့ နော် it was the first time that I had studied in IEC IEC မှာ ငါ လေ့လာ ခဲ့ တာ ပထမ ဆုံး ချင်း အဲ့ တုန်းက အခု တော့ မဟုတ် ဘူး ပေါ့ ဟို တုန်းက ပေါ့ နော် ဟို တုန်း အဲ့ တုန်းက စ လေ့လာ ခဲ့ တာ ပထမ ဆုံး ချင်း IEC တင်တဲ့ စ ဖွင့် တယ် အဲ့ ဖွင့် တဲ့ ချိန် နဲ့ သူ လေ့လာ ခဲ့ တာ အဲ့ ပထမ ဆုံး ချင်း အဲ့တော့ အဲ့ဒါက တော်တော် ကြီး ကြာပြီ ပေါ့ နော် အဲ့ in 2000 18 လို့ ပါတော့ အဲ့လို မျိုး ဆိုရင် ဒါ တော်တော် ကြာခဲ့ပြီ ပေါ့ အဲ့လို မျိုး သုံး လို့ ရ နောက်တစ်ခါ he was the best teacher that I had seen ငါ မြင်ဘူးခဲ့ တဲ့ မြားထဲ မှာ ဆရာ တွေ တော့ မှာ အကောင်းဆုံး ပဲ သူက နော် ဒီလို မျိုး သုံး တယ် အဲ့ အကောင်းဆုံး ဖြစ်ခဲ့ တယ် ဆို ဟို အတိတ် တုန်းက သူ မြင်ဘူးခဲ့ တယ် အဲ့ အကြောင်း အရာ အတိတ် တုန်းက အကြောင်း အရာ ပြော ခြင်း ဆိုရင် စီ ကောင်း သုံး တယ် အဲ့တော့ သူ ကတော့ present perfect မှာ လည်း ဒီ တိုင်း ပဲ သုံး တယ် နော် ဒါ အတိတ် ကို ရည် ညွှန်း ပြီး ပြော ခြင်း ဆိုရင် တော့ ဒီ ကောင်း ਨੇ သုံး ပေါ့ အဲ့ လို သုံး တဲ့ ခါ မှာ ဒီဟာတော့ perfect tense ကို 3 လို့ ပြောတာပဲ တကယ် ဆိုလိုတာက the first လို့ the second လို့ third လို့ d3 လို့ နောက်မှာ adjective clause လိုက်ပါ အဲ့ဒီ adjective clause မှာ သုံးမဲ့ verb တီ ဘယ်လို verb ဖြစ်ရမလဲ ဆိုရင် perfect past ဖြစ်ရမယ် အဲ့ဒီ perfect က तू က present လည်း ရတယ် past လည်း ရတယ် ရှိရ ဒီညမှာ ပေါ့ နော် ဒီက is ဆိုရင် အဲ့ ကောင်က လိုက် ပြီး ပြောင်း ပေါ့ ဒီ ကောင်က was ဆိုရင် ဒီ ကောင်က နောက်က လိုက် ပြီး ပြောင်း ပေါ့ ဒါလေး တော့ ရှိတယ် နော် အဲ့တော့ သူ့ ရဲ့ အသုံးက ဒီ နှစ် ခု ပဲ နော် ဒီ နှစ် ခု ပဲ तू က past perfect ရဲ့ အသုံးက ဒါပဲ ဆိုလိုတာက तू က past perfect က တခု action တခု ဖြစ်နေတဲ့ အချိန်မှာ တခု ကပြီး သွားပြီ ဆို အတိတ် ပဲ ဒါပဲ ရှင်းရှင်းလေး ဒါလေး ကို မှတ်ထား ရင် ရပြီ ဒါဆိုရင် သူ့ ရဲ့ ဆရာတို့ similarity တို့ difference ဆိုကြတော့ အများနဲ့ လေ့လာ နေတာ ဖြစ် တယ်လေ သူ့ ကို လေ့လာ ခြင်း similarity သူ ကတော့ နည်းနည်း လေး တော့ များတယ် similarity က similarity က तू က ဘာ နဲ့ တူ လဲ ဆိုရင် ဆရာတို့ က ဒီ perfect ဖြစ် တဲ့ အတွက် past tense နဲ့ ဆရာတို့ က အများနဲ့ change ထိုး အောင် အဲ့တော့ ဒီ past tense ကို ဆရာတို့ ပြောရင် တော့ simple past က तू က ဆရာကြီး ပဲ तू နဲ့ ပဲ လိုက် ပြီး တော့ तू က တန်းကြီး ရတာ तू ने भी लाइक भी सिमिलरिटी तू ने भी लाइक भी डिफरेंट लाइक लोवा ऐसे ऐसे वाला डा पास्ट टेन ने लाइक भी डिफरेंट लो चीज़ में सर ब्लू लो चीज़ में लेते हैं जमा पास्ट टेन को ले तो लो यार है डी पास परफेक्ट को ले तो लो यार है सर बोलते हैं बिफोर रो आफ्टर रो एंटे रो नो सोना रो एस ओन एस रो ऐ लो म्यू सलो ने ना रखा द मिनट दैट बोलो द मिनट दैन एस आर एस सा जाओ बो ऐ लो म्यू मा सेकेंड रो मोमेंट रो अचेंग गाला रही बोलो ऐ कौन ये नाउ मा रे दो में सो ये ने simple past လည်း ရတယ် တဲ့ past perfect လည်း ရတယ် တဲ့ ဘယ်လိုလဲ ဆိုရင် ဆရာ ပြပြ မှာ ဥပမာ လေး ကြည့် ကြည့် နော် number 1 ကတော့ မှာ ပြန် မှတ် ကြည့် နော် before after anti ရယ် နော် ဒါ လေး မှတ် ကြည့် မှာ number 1 ပြ မယ် နော် ဥပမာ ဆိုရင် she died of cancer နော် cancer နဲ့ သူ ဆုံး သွားတာ before she got a degree နော် သူ ဘွဲ့ မရ ခင် ဘွဲ့ မရ ခင် မှာ cancer နဲ့ ဆုံး သွားတယ် ဆိုတော့ ဒီ ဟာက तू က simple past နဲ့ ရေး ထားတာ သူ ဘွဲ့ မရ ခင် မှာ cancer နဲ့ ဆုံး သွား ရိုး လေး ပဲ လေ အဲ့ဒါကို ဆရာ တို့ က ဘယ်လို သုံး လို့ ရ သေး ဆိုရင် before she had got a degree तू ဘွဲ့မရပြီးခင်နဲ့ကင်ဆာနဲ့ဆုံးသွားတယ်အဲ့ညမှာ gone နဲ့သုံးလို့ရတယ် had gone နဲ့သုံးလို့ရတယ်မထူးနော် before ဆိုတဲ့စာကြောင်းပါခဲ့ရင် before ပါတဲ့စာကြောင်းမှာဒီလိုသုံးလို့ရတယ်လို့ပြောပြတယ်နော် before နဲ့စတဲ့စာကြောင်းမှာဆိုရင်ဒီလိုလေး simple past နဲ့သုံးလို့ရတယ် past perfect နဲ့သုံးလို့ရတယ်ဒီတော့နော်နောက်တစ်ခါ number 2 after he got enough experience ဆိုတော့ तू ကဒီ experience နဲ့ तू အတွေ့အကြုံတွေ तू ရသွားပြီပေါ့နော်ဒီလောက်အတွေ့အကြုံရပြီဆိုရင် तू အလုပ်ငန်းစလို့ရမယ်ဆိုတဲ့သဘောပေါ့နော်လုံနောက်တဲ့အတွေ့အကြုံတွေရသွားတဲ့နောက်မှာ he founded a company ဆိုတော့ तू company စပြီးတော့ထောင်လိုက်တယ်ပေါ့နော်အတွေ့အကြုံတွေရသွားတဲ့ခါမှာ company စထောင်လိုက်တယ်ဒီလိုမျိုးပြောတယ်အဲ့ဒါကိုပဲဆိုတော့ after he had got enough experience တော့လိုက်တယ်အတူတူပဲတဲ့ company ကိုစမထောင်ခင်မှာ तू က enough experience တွေရခဲ့ပြီးပြီဆိုတဲ့အဓိပ္ပာယ်မျိုးသုံးလည်းရတယ်ရခဲ့တယ်ဆိုတဲ့သုံးလည်းရတယ်ตัวดา similarity มาป่ะแล้วแต่ก็ NT ဆိုလဲအတူတူပဲ NT we finished doing our homework ငါတို့အင်စာပြီးတာမတိုင်ခင်ငါတို့မစော်ဘူးဆိုတော့ငါတို့အင်စာမပြီးခင်ငါတို့မစော်ဘူးအင်စာမပြီးခင်ငါတို့မစော်ဘူးဆိုတဲ့သဘောအော် we did not play NT we had finished finished နဲ့ had finished နဲ့အတူတူသုံးလို့ရတယ်ဆိုတော့ NT ရစာကြောင်းရဲ့နောက်မှာသုံးလို့ရတယ်နောက်တစ်ခါ no sooner ကိုသုံးတယ်လေ the best no sooner arrived then we got on it အဲ့ဒီ bus ကစိုက်စိုက်ချင်းပဲနော်ငါတို့ကဘတ်စကားပေါ်တက်ကြတယ်ဆိုတော့စိုက်ဆိုင်ချင်းတက်တယ်ဆိုတဲ့ဟာဒါပုံမှန်လေးပဲယူလေးပဲအဲ့တော့ဘတ်စကားရောက်လာခဲ့တယ်အဲ့ချိန်မှာသူတို့ကလည်းကားပေါ်တက်သွားတယ်ဒါပဲအဲ့ဒါ the best had no sooner arrived လို့သုံးလိုက်တယ်ရတယ် had no sooner arrived then we got on it အဲ့ပေါ်တက်သွားတယ်အဲ့တော့ဒီစာကြောင်းလေးသေချာပြန်ကြည့်လိုက်နော်ဒီစာကြောင်းလေးကြည့်လိုက်ဒီစာကြောင်းနှစ်ခုကသဘောထားတူတယ်ဆိုတဲ့အခါကျတော့ဆရာတို့ဒီတက်ကလိုဝင်နှန်းလေးမှာဆောင်ဝဲဒီမှာဖြေခဲ့ရတဲ့ no sooner than ဆိုတာတကယ်မခက်ဘူးနော်ဒီစာကြောင်းပဲဒီဟာဒါဆရာကဒီမှာ tense အနေနဲ့ပြပေးတာတကယ်သူ့ရဲ့အသုံးအနေကြတော့ဆရာတို့တက်တက်လေ့လာလို့ရတယ်အဲ့တော့ဒီမှာဆိုရင် no sooner arrived လို့သုံးလိုက်တယ် the best no sooner arrived ဆရာတို့ inversion သဘောနဲ့ no sooner ကိုရှေ့ရောက်သွားတယ်အဲ့ဒီမှာ DNA did ပါလိုက်သွားတယ် no sooner did the best arrived ဆိုပြီးသုံးလိုက်တယ်အဲ့လိုပဲဒီမှာ had ကလိုက်တယ်မြေ no sooner ရောက်သွားတဲ့ had ကိုသွားတယ် no sooner had the best arrived ဆိုပြီးသုံးတာအဲ့ဒီအသုံးကိုဆရာတို့တွေ့ခဲ့လိမ့်မယ်နော် no sooner ပုံစံတစ်ခုရှိတယ်လို့တွေ့ခဲ့လေ did verb 1နဲ့ had verb 3ဆိုပြီးပုံစံတွေ့ခဲ့လိမ့်မယ်လေအဲ့လိုမျိုးပုံစံတွေ့တာဒီဘာကြောင့်လဲဆိုတော့သူတို့နှစ်ခုကအတူတူရေးလို့ရတယ်ဆိုတဲ့ပုံစံဒီမှာရှိခဲ့လို့
no tali ko tama ta kha le chin ne mat daw no da sia a kong long ko di ma tan nai song a kong long chi set pi lo mye lo ya ang sia lai pi lo pya pi da le ho close de tong wa le sia ai pon san myo di pyo ke da ga sia lo di ma tong ne tong no son na ngay ya le ya twi ya le no son na pon san di ma a tong te ba le ba yang le so yin tu lo na ku a tu tu ye lo ya le da similarity kaung sia aw ma no similarity kaung sia aw no son na so yin tu lo di arrive ne be yi had arrive ne yi tbo ya tu tu be ye lo ya le so da ma pya pi da le da so yin sia lo no son na ye de pon san shin twa le Dane in Sero D tense go lila dan volume. Bosu no sona shima, Rosho Sero, Lila get a bone. Did I make no sona and no sona and a yila two at the bow, Tijajana, Miama Boho, and no sona pun and Nakushida to do it. Past tense, simple past tense, past perfect and to do yip yara. And I do inversion pun and no sona ten I do, the guess I don't deny it, yiru yara. And I'll go, let me yira yara. I leave these was the general. I don't share my tabby dare. Now, number five, as soon as don't we are, as soon as I get a ma ea tara jime, and be a Melissa PMB. My ear tap BB Jimmy, Tamu don't wear through to the don't wear it. Now at the moment, so I'm gonna run a minute or second of don't wear it. She dressed, no? With BB Jimmy to be in Tadwar, or any call will be done in Tadwar. A little bit the moment she addressed, had dressed net don't wear it to any with BB Jimmy in Tadwar. So, to Ga Daga, simple past and a past perfect tense go. A to do don't wear it upon the Jabi there, on that Tom Yoshi, no? Dalio Mabina, no? Boma Dijali Mata, before, after, and to no sooner as soon as the minute or second earlier now, ma, so ye. Past ne, past perfect ga to do ne so matter. Okay, that's a yam, no? Now see our difference if yabime. Difference ga to a past perfect ne, simple past ga ro bagua lesu yin. To a complete pitwa ro. Who are simple past label, no? So radama uma yabime siya. When I had spoken, when I had spoken, nga saga pyo pide kama, she put the phone down. To ma phone chadwa. So radu saga pyo lai de, no? Saga pyo lai de, saga pyo bi gama to phone chadwa. Uma bo, kaunli ne kaunma li be tawa ro, no? Uma biya me su yin. Kaunli ne kaunma li. Pia doabi, Rame, Kamalia, Kamali, the Fonsa like devo, Kamali, Fonsa, Kamalia. Oh, okay, Hida Hound in an Arthur like devo, I didn't move on. Hida Arthur, do you be like, okay, Piovido, for Guasu Chabar, at Amuja Dua, when I had spoken, she put the phone down. Hello, Fon Chabar, okay, not on the water, but Odida, no, completed. At the Vega Simba Pasta, Alum Ho, when I spoke, she put the phone down. Nazaga Piola de Chima, Fon Guasu Chabar. At a pass perfect, Simba Paske. ကိုယ်ပြောင်းမှုပဲเนาะဒါဆိုသဘောပေါက်လေမနော်အဲ့တော့ကောင်မလေးကကြီးသားဟောင်းနေပါရင်နားမလဲဘူးဒီကောင်ဖုန်းဆက်တဲ့အတန်းကြားနေဟယ်လိုကိုပါလို့တော်ရတယ်သွားချပြီခွဲဆိုချလိုက်အဲအဲ့လိုလို့နော်အဲ့ဒီသူကကြတော့သူကကျွန်တော်တို့ဆရာ at the same time လို့ပြောတာဆိုလိုတာကတော့သူကဒီဟာနဲ့ဒီဟာတပြိုင်တည်းဖြစ်လိုက်တဲ့သဘောပေါ့နော်ဒီကောင်အတန်းကြားတာနေကိုဟိုကောင်မလေးကဖုန်းချသွားတာတိုင်းဆိုချသွားဟိုကမဟုတ်ဘူးနားထောင်ပြီးသွားတယ်အော် okay ပြောပါဘူးနားထောင်သွားတယ်နားထောင်ပြီးကောင်မှဖုန်းချတယ်ဒီနေ့ကမတူဘူးနော်သူကပတ်ပါဖက်နဲ့စင်ပါပတ်ကတဲ့သဘောတရားတကူကပြီးသွားတယ်ဆိုတဲ့အဓိပ္ပာယ်တရားတယ်ဟိုကောင်ကတော့မပြီးသေးဘူးဒီကာလာလေးတစ်ခုမှာနော်တစ်ချိန်နဲ့တစ်ပြိုင်နဲ့ဆိုတဲ့အဓိပ္ပာယ်တရားတယ်အဲ့ဒါက action ကိုသုံးတဲ့သဘောကနော်နောက်တစ်ခုက past perfect နဲ့simple past မတူတဲ့သဘောကသူကပါရှိတယ်ဆိုရင်by the time နဲ့ဒီကောင် past perfect ကိုမသုံးဘူးပေါ့နော်by the time I arrived ဟောရှိ had gone out ပေါ့နော်ဒီ by the time စာကြောင်းမှာသူကသွားပြီမသုံးဘူးပေါ့ဆိုလိုတာကနော်by the time I have arrived လို့သူတို့မသုံးဘူးတဲ့နောက်သွားပြန် when ကိုကြတော့သူက when ကဒီပုံစံတည်းမှာကြည့်နော် when က had spoken တဲ့တော့past perfect နဲ့တုံးလို့ရတယ်simple past နဲ့တုံးလို့ရတယ်ဒီ by the time တော့မတုံးဘူးတဲ့ပြောတာဒါလေးမှတ်ထားပါဘောနော်ဒါလေးကတီးတန်ပေါ့ဒါလေးချွင်းချက်လေးနဲ့မှတ်ရင်မှတ်ထားပါဘောဒီမှာမတုံးဘူးဆိုတော့ပြထားတာပုံမှန်အားဖြင့်တော့ဒီ1ကသူက၄သုံးနေတာမျိုးမျိုးပဲသူမှ past သုံးလဲရတယ် past perfect သုံးလဲရတယ်မျိုးမျိုးပေါ့နော်အဲသူ past perfect မသုံးမဲနဲ့ဒီဘက်စာကြောင်းမှာလာသုံးလဲရတယ်ပုံမှန်ဆိုစာကြောင်းန
လေ့လာတဲ့ပုံစံဖြစ်ပါတယ် Now ကျွန်တော်ဆက်လေ့လာမယ့်အကြောင်းအရာကြတော့နောက်ဆုံးဖြစ်တဲ့ past perfect continuous tense เนาะဒီကောင်လေးကလည်းစိတ်ဝင်စားစရာအကောင်းလေ သူရဲ့ past perfect continuous tense ကသဘောတရားလေးကြည့်ကြည့်မယ်ဥပမာဆို तू ကတော့ ရှင်းရှင်းလေးပဲ ဟိုတုန်းကလို continuous tense လို့ပဲသူကလုပ်ပြီးနေတယ်ဆိုတော့တခုခု तू ကကြာချိန်ကိုပြောချင်တာပေါ့เนาะ ဥပမာတော့ဆရာတို့လေ့လာခဲ့ပြီ duration ကိုပြောချင်တာ they had been studying english for 5 years when i met them तू ကတော့အချိန်ကာလတစ်ခုထပ်ပါရမယ် เนาะอดีตกาลဖြစ်တယ်อดีตกาลမှန်သိအောင်အချိန်ကာလတစ်ခုတော့ပါပေးရမယ်အဲ့တော့ငါသူတို့ကိုတွေ့ရခြင်းမှာအဲ့လူတွေကအင်္ဂလိပ်စာလေးလာပြီးတာ9နှစ်တောင်ရှိနေပြီသူကအချိန်ကိုပြောချင်တာ duration ကိုပြောချင်တာဟိုတော့ဆရာတို့လေးလာခဲ့တာဆိုတော့သူအင်္ဂလိပ်စာလေးလာနေတာ9နှစ်တောင်ရှိနေပြီဒီလိုမျိုးသုံးတယ်အဲ့ဒါကသူကအခုချိန်တည်းလေးလာနေတော့
ခုချိန်လေးလာနေသူကကြတော့မဟုတ်ဘူးငါတို့တို့တွေ့တဲ့ချိန်တော့အဲ့လူတွေလေးလာခဲ့တာ9နှစ်တောင်ရှိနေပြီเนาะတော်တော်ကြာနေပြီပေါ့အဲ့လိုမျိုးပြောချင်တာဒါဆရာတို့စာရုံး6ကြောင်းเนาะဒါလေးကတော့မမီရောဒါလေးသေချာကိုယ့်ကိုကြည့်ထားပါเนาะဒါစာရုံး6ကြောင်းလေး तू က not ထဲတယ်ဒါမေးခွန်းနေလို့တယ် wh မေးခွန်းနေလို့တယ်ဟောင်းလောင်းเนาะဘယ်လောက်ကြာလဲပေါ့ငါတို့တို့တွေ့တဲ့ချိန်မှာသူတို့အင်္ဂလိပ်စာလေးလာနေတာဘယ်လောက်ကြာလဲကိုယ့်ကိုစဉ်းစားတာပေါ့เนาะအဲ့လိုမျိုးသုံးလို့လေရအဲ့တော့ဒီမှာဆရာနောက်သူ့ရဲ့အသုံးလေးကိုပြပေးမယ်ဒီမှာTo talk about an action that have been going on အဲ့ဖြစ်နေတာပေါ့နော် at and before some point in past time အတိတ်တုန်းကဒီဟာလေးရဲ့မတိုင်ခင်တောင်မှဖြစ်နေတဲ့အချိန်မှာဟိုလူတွေကတောက်လျှောက်ဖြစ်လာခဲ့ပြီးသား had been going လို့ပြပေးတာနော် had been going ဆိုဟိုးရတောက်လျှောက်ဖြစ်လာခဲ့ပြီးသားနော်ဆိုလိုတာကတော့သူတွေ့လိုက်တဲ့ဒီကာလာလေးတစ်ခုမှာဟိုလူတွေကတောက်လျှောက်လုလာခဲ့ပြီးသားပေါ့နော်ဖြစ်နေခဲ့ပြီးသားပေါ့ဥပမာဆိုဒီမှာစာရုံးလေးကြည့်ကြည့် she had been doing her work နော်သူမရဲ့အလုပ်ကိုလုပ်နေခဲ့တာနော်တောက်လျှောက်လုပ်နေတာဟိုးရလည်းလုပ်နေတာသူမသူတွေ့တဲ့အချိန်မှာ when we saw her ငါတို့တွေ့တဲ့အချိန်မှာအဲ့သူကအလုပ်ကတောက်လျှောက်လုပ်နေခဲ့တာပဲဆိုတော့သူကအတိတ်ကာလအကြောင်းပြောတာဒါကိုကျတော့ present perfect နဲ့မမားစေနဲ့နော် present perfect continuous နဲ့မမားစေနဲ့ present perfect continuous ဆိုတော့လက်ရှိအကြောင်းအရာတွေပြောနေတာအခုဟာကဟိုးအတိတ်တုန်းကအချိန်တစ်ခုပါရမယ်နော်ဒီအချိန်တစ်ခုပါရမယ်ဒါလေးကအရေးကြီးဆုံးပဲနော် when နဲ့စတဲ့စာကြောင်းလေးအရေးကြီးဆုံးပဲအဲ့သူမြင်လိုက်တဲ့အချိန်မှာသူကဟိုကတောက်လျှောက်လုပ်နေခဲ့တာပေါ့ဒါပဲပြီးပြီအခုလောစလက်ရှိပြောတဲ့အချိန်မှာအဲ့ဟာတွေအကုန်လုံးကမရှိတော့ဘူးအကုန်လုံးပြီးခဲ့ပြီနော်အဲ့ဒါမျိုးသုံးရင်ကျတော့ဒီစာကြောင်းသုံးလို့ရတယ်နော်အလုပ်တခုဘယ်လောက်ကြောင်လုပ်ခဲ့ရလဲဆိုလိုတာတော့ duration ကိုပြောတာပဲနော်သူက at the time နေနဲ့သုံးတယ်နော် he had been teaching english for 15 years at that time အဲ့ဒီချိန်တော့သူအင်္ဂလိပ်စာသင်နေတာ15နှစ်လောက်တော့ရှိနေပြီနော်ဒါဆရာသင်ခဲ့တဲ့ကာလတခုပေါ့နော်အဲ့တော့တရားပြောရချင်းဟာအဲ့ဒီတုန်းကပေါ့နော်ဆရာတွေ့တဲ့ချိန်ပေါ့နော်ဒီချိန်တော့မဟုတ်လို့နောက် 2000 ဘယ်လောက်လောက်ရောက်တဲ့ချိန်ပါပေါ့နော်အဲ့ဒီချိန်မှာ 2020 တော့ဟာအဲ့ဒီချိန်တော့ကနော်ဆရာကျော်သူသင်တဲ့အင်္ဂလိပ်စာသင်နေတာ15နှစ်လောက်တော့ရှိနေပြီဒီလိုမျိုးသုံးတဲ့အခါမှာအဲ့ဒီချိန်တော့ကလို့ပြောတဲ့ကာလတခုကိုပြောမယ်ပေါ့နော်ဘယ်လောက်ကြာနေပြီဆိုကာလဆိုတော့ကျွန်တော်ဟိုတုန်းကလေ့လာခဲ့သူပဲ past perfect continuous ဆိုတာဒီသူကကာလတခု duration ကိုပြောချင်တာပဲအဓိကတော့ပါပဲနော်ဒါလေးကိုအသေးစားသိရင်ရပြီ။နောက်ဒီမှာဆို similarity list ရပြပြီ။ similarity ကတော့တကယ်ထူးဆန်းတယ်နော်။တကယ်ထူးဆန်းတယ်ဆိုတာက तू ကဘယ်လို similarity လဲဆိုရင် तू များလို့နှစ်ခုနှစ်ခုမဟုတ်ဘူး။ तू က၄ခုတောင် similarity ဖြစ်တာ။ဘယ်လိုလဲဆိုရင် तू က want to တို့ hope to တို့ expect to တို့ consider to တို့ဒီကောင်လေးရဲ့နောက်မှာ verb 1လိုက်မယ်။နော်ဒါလေးသိဖို့နော် to verb 1ဒါသိပါမယ်။နောက် think about ကြဆို verb 1လိုက်လို့မရအောင်နော်မရှိဘူးနော်။ think about ကြ verb ing လိုက်တာပေါ့ about ဆိုတော့ဒါ preposition တော့ verb ing ရှိတဲ့ပုံစံ။အဲ့လိုဆိုတော့ तू ကဒီက verb 1ပေါ့နော် want to verb 1နေ။ဒီက think about verb ing ပေါ့။အဲ့ဒီလိုမျိုးကောင်းလေးနဲ့သုံးရင်နဲ့ तू က pass နေနဲ့သုံးပါဘောနော်အဲ့ဒါဆိုရင်တော့လေးခုသုံးသုံးလို့ရတယ်နော်ဒါထူးတန်းတယ်နော်အဲ့တော့ဆရာတို့ဒီမှာဥပမာစာကြောင်းလေးကိုဆရာပြပြမယ်နော်တို့တို့လေးခုရဲ့ပုံစံပေါ့နော်ဒီမှာဆိုရင် she hoped နော် to get married at the age of 25 तू မ25နှစ်နော်အသက်25နှစ်မှာ तू ကအိမ်အောင်ပြုကျင်ခဲ့တယ်25နှစ်လုံးကပေါ့နော် no one proposed to her तू မဘယ်သူမှတော့လက်ထပ်ခွင့်မတောင်းခဲ့ဘူးအဲ့တော့ bad တဲ့သူကသုံးတယ် bad no one ဒီစာကြောင်းနေမှာသူက bad လို့သုံးလို့ရတဲ့ပုံစံပေါ့နော်နောက် she was hoping to get married to at the age of 25 25နှစ်သူမှလက်ထပ်ဖို့မျှော်လင့်နေခဲ့တာနော်ဒါက want to လို့လည်းသုံးလို့ရတယ် expect to လည်းသုံးလို့ရတယ် consider to လည်းသုံးလို့ရတယ် think about နဲ့လည်းသုံးလို့ရတယ်နော်ဒါအတူတူပဲနောက် she had hope အဲ့လိုမျိုးမျှော်လင့်နေခဲ့တာနေခဲ့ပြီးတာပေါ့အဲ့ချိန်တည်းကနောက် she had been hoping လို့လည်းသုံးလို့ရတယ်မျှော်လင့်နေခဲ့ပြီးနေတာအဲ့တည်းအိုးတဲ့တော့ရှောင်းမျှော်လင့်နေခဲ့တာအဲ့ကာလာလေးတစ်ခုထိပေါ့နော်25နှစ်မှာအဲ့လိုမျိုးမှာသုံးတဲ့အခါမှာကျတော့ tense လေးခုစလုံးသုံးလို့ရတယ်ဒါထူးဆန်းတယ်နော်ဟောဒီစလုံးလေးတွေမှတ်ထားပေါ့ want to hope to expect to consider to think about အဲ့လိုစလုံးလေးတွေမှတ်ထားပေါ့အဲ့ဟာလေးတွေနဲ့ဆိုရင်ဒီ past မှာအကုန်သုံးလို့ရတယ်လို့မှတ်တာဒါဆိုရင်နည်းနည်းသိသွားမှာနော်ဒါ similarity ပဲသူတို့နဲ့ဆိုရင်တော့ဒီလိုပုံစံသုံးလို့ရတယ်ဒါလေးမှတ်ထားပေါ့အဲ့တော့ဒီ similarity လေးလာပြီးတဲ့အခါဆရာတို့ဒီမှာ difference ကိုဆရာတို့ဆက်ပြီးလေ့လာမယ် difference ကဘာနဲ့ different လဲဆိုရင်ဆရာတို့ past perfect နဲ့ပေါ့နော် past perfect continuous နဲ့ past perfect နဲ့ difference တွေသူတို့ကတော့ပုံမှန်တိုင်းပဲဆရာတို့ဟိုမှာတော့ difference လို့ present perfect တွေမှာ difference ဖြစ်ခဲ့သလိုပဲဒီ past perfect continuous ကအဓိကဘာပြောချင် duration ပဲနော်အဓိကသူပြောချင်တာ duration ဒီဘက်က result ပဲအဲ့တော့ဒီမှာ result ကဘာတွေပြောမလဲဆိုတော့ how many တို့ how many times တို့ how much တို့အဲ့လိုမျိုးဟာတွေဒီမှာကတော့သူက duration ဖြစ်တဲ့ how long ပေါ့ဒါလေးကိုပြချင်တယ်အဲ့တော့သူကဘလောက်ပြီးသွားတယ်ဘယ်နှကြိမ်ပြီးသွားတာဒါရောအဓိကဟိုကောင်ကတော့ဘလောက်ကြာပါပြီးတယ်အဲ့လိုမျိုးဆိုရယ် duration ကိုပြောချင်တယ်နောက်တစ်ချက်ကတော့ continuous ကမသုံးရတဲ့ဟာ state verb ပေါ့နော်ဒီမှာ I had known her လို့ဆိုရတာနောက်မှာစာကြောင်းရှိမှာပေါ့နော်တောက်လျှောက်ပေါ့ဒါတီးပြီးသားဆိုရတဲ့ဆရာဆက်မရေးတော့ဘူး state verb အနေနဲ့သူကရှိနေတဲ့အတွက်ပေါ့သူကြတော့ continuous ဖြစ်တဲ့အတွက်မသုံးဘူး I had been knowing လို့အဲ့လိုသုံးလို့မရတော့ဘူးသူကအဲ့ဒီတွေ့သူက past perfect continuous မှာ state verb မှာမသုံးဘူးပေါ့နောက်တစ်ခါသူအဓိကပြောချင်တာ duration ပါပဲဒါလေးကိုကြားရအောင်မှတ်ထားရတယ်နောက်တစ်ခု difference တစ်ခုရှိတယ်ဒီကောင်က तू က past perfect continuous နဲ့ past perfect ကို difference ယူတာ तू က continuous ဖြစ်တယ်နောက် continuous နဲ့ different လေးကိုဆရာတို့ထပ်ပြမယ်ဒီမှာ past perfect continuous နဲ့ past continuous ရဲ့သဘောတရားပေါ့အဲ့တော့သူတို့နှစ်ခုကလည်းပုံမှန်ပဲဟိုမှာတော့ဆရာတို့လေ့လာခဲ့တယ် present perfect continuous နဲ့ present continuous ရဲ့သဘောတရားလို့ပဲ तू ကပုံစံအတူတူပဲ
duration to Biogena, who want duration below Ubo Tabe, not to Mazo Uma Sadon Lisma. She had been having a bath for about 20 minutes. Who Maria said, I deep Uma, big Vida. When I reach home, or Ainguna Biode Kama, Ainode Kama, Tuma, meaning the cell on Johnny Gera. I in your kitty, Chima, to my Yichunia, Minnesota, long as the Nigga with Tower. Hello, Tuma, I in the origin, I do a Yichunia, Minnesota on Johnny. Dagatua, charging to Diga Tabogen. Who was on Mohobu? She was having a bath when I reached home. I in your kama, to my Yichunia. Throw to a Dikala little Kumatangin, who was Yichunida, to be a Yore Chima, who was Yichunidome. I do a zero donor kama, Diha pass continuous to Tonya. Tashima pass continuous with Lila Bido Diha, a Kellow Routin. Without duration of the duration of a whole duration, Diga or zero pass perfect continuously, duration of Yogen. Ero zero pass could be a miniature. No, pass got Tomushide. Past continuous could lila gabi, past perfect could lila gabi, past perfect continuous could lila gabi. Robiami Biomeswin, past continuously babulaswin, to the Chingala lita ku dema, Aikala lita kuma, to lonely carriers ready by Biogen. Ta to parallel only yare. Now the kuwa, past perfect jaro, to action lita ku pila de, ari action lita ku pinida jima, who gonga to a, action a be to avis ready by you. Taswin, to a, past perfect kuton, daria gonga take a jib. Now, the past perfect continuous jarre item, the action lead kushide, are action lead, pila de chima, who want to a don't need a plow jarwa with the charging tabby jore, that duration of your. Okay, as we say, Otama, similarity the lady lagabi. Now the car, difference the lady lagabi, Kubadago, Diali, Pian Miro Chiba, phone name, Amenia, Pose, Amiane, the Chua, Diali, Chibido, Ah, Okin, Artiba, and Aliba, and Lone Amiane, so Saldema, Dicha, Chai, Bido, Dichali, Kupian, you analyze Loba, Chapioge, grammar, analyze Loba, so Tensko analyze Loni Lava, Dido Tensmu, Lila gave win a Lila Gabuleme, Malila gave win a Lila Gabula, Dudo, Siadima Pia, be the Tenske, difference is similar to the arrow, the Gekud, Jumia Dom of Chiba. No, I don't go out the Charlie Dario PMB analyze Loba. Analyze Melobusu in our D grammar, the Blope, Lila, Lila, PMB Dobali. Analyze Lobi Lilawa, Peter Casio, Predisema, Tabio Toma. That's when you quit grammar, Yeramami Valley. Okay, Erodima, Serua, past tense as I am Lila Gabi, Shidua, present as I am Lila Gabi Peter Dway, nothing and Lamaro, future John Sevio, Lila Machipare. Alome, bye bye.